ကျွန်တော်ရဲ့မဟာဆန္ဒစီးရီးစမှာပါတဲ့ဟိုမေတ္တာရှင်ဆိုတဲ့ခြင်းနဲ့ပြောပြပါမယ်ဒီခြင်းကတော့တေးရင်းစလီမောင်မောင်ရေးဆက်တာပါခင်ဗျာ Gracias.